ပို့တထောင်မြို့နယ်ပို့တထောင်ဈေးမိပွားအနေမှာဇွန်လ9ရက်နေ့နေ့လယ်12:00ခွဲဝန်းကျင်ကကွန်တိန်နာတစ်စီးအရှိန်လုံကတိမ်မောက်ခဲ့လို့သိရပါတယ်အဆိုပါကွန်တိန်နာယင်ဟာကနလန်ဘက်ကနေပို့တထောင်ဈေးလန်တိုင်မောင်းနေလာတာဖြစ်ပြီးမဟာဘန်နူလာလန် ပို့ထောင်ဈေးမိပွားအကွေအရောင်မှာအရှိန်လုံတိမ်မောက်ခဲ့တာဖြစ်ပါတယ်အခုလိုတိမ်မောက်မှုနဲ့ပတ်သက်ပြီးအဆိုပါနေရာအနီးမှာနေထိုင်သူတဦးကကွန်တိန်နာယင်တိမ်မောက်မှုဟာနေ့လယ်12:00ခွဲလောက်မှာဖြစ်ပွားခဲ့တာဖြစ်ပြီးဝုံးဆိုတဲ့အတန်ကြားချိန်မှာထွက်ကြည့်တဲ့အခါကွန်တိန်နာကားကြီးတုံးလုံးလဲနေတာကိုတွေ့ရတယ်လို့ဆိုပါတယ်အဲ့ဒီကွန်တိန်နာယင်တိမ်မောက်ခဲ့မှုကြောင့်အနီးနားပတ်ဝန်